ထိန်းချုပ်နေမြေတွေနဲ့လှုပ်ရှားနေမြေတွေမှာနိုင်ငံတကာကလာရောက်ရင်းနှီးမြှုပ်နှံတဲ့စီမံကိန်းတွေနဲ့ပတ်သက်လို့နှောက်ယှက်ဖြည့်ဆည်းသူတွေစက်ကြေးတောင်းခံသူတွေကိုထိထိရောက်ရောက်အရေးယူသွားမယ်လို့ MMDAA ကိုကန်တပ်ဖွဲ့တန်းအမျိုးသားလွတ်မြောက်ရေးအဖွဲ့ TNLA နဲ့ရခိုင်တပ်တော် AA တို့ကဇူလိုင်လ1ရက်နေ့ကတရုတ်မြန်မာနှစ်ဘာသာနဲ့ပူးတွဲထုတ်ပြန်ကြေညာပါတယ်။အကြမ်းဖက်မှုကျွလွန်သူတွေကိုလည်းတိုက်ဖြတ်ချေမှုန်းသွားမယ်လို့ထုတ်ပြန်ကြမှာပါရှိပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းတရုတ်နယ်စပ်ဒေသအတွင်းမှာတော့စစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းလူသက်ပြန်ပြီးဆွဲငွေညှစ်တဲ့အကြမ်းဖက်ဒုစရိုက်မှုတွေများလာတဲ့အပေါ်ကာကွယ်ဖို့ဖြစ်တယ်လို့ TNLA ပြောခွင့်ရဒုတိယဗိုလ်မှူးကြီးမိုင်းအိုက်ကျော်က RFI ကိုပြောပါတယ်။အနာဒိန်ဒီမပိုင်းမနော်ကျောင်းသမီးတွေလည်းပေါ်လာတယ်ဒီလိုနေနေမှာလည်းကျန်ပြီးသမီးတွေအဲ့ဒီကများမျိုးတွေလည်းသက်နာဒီလိုလက်ဖက်ပြီးရနေတယ်ဒီလောင်းလာလုပ်ငန်းတွေကပြန်ပြီးဆွဲလာတယ်ကျွန်တော်အဲ့ဒီမျိုးကအများစုကတော့ကျွန်တော်ဖောင်စီရတာတော့ဒီကုခိုင်ဒီအကြလက်ဒီနမ်ခမ်ပဲအချမ်းပြီးသူတချို့ကျတော့လုပ်ငန်းရှင်တော့ဘွားတော့ချစ်တာပေါ့တချို့ကျတော့လုပ်ငန်းရှင်တော့မဟုတ်ဘူးနော်ဒီအယူပြန်ပြီးဆွဲလာတယ်လက်ရှိဝင်ရတာပေါ့နော်ဒီကျုပ်ကိစ္စတော့အနေနဲ့ဒီတက်ဆက်ဆက်နေတဲ့ကိစ္စမှာတော့ဒီနေနေစုမှုရေးနဲ့နေနေချမ်းရေးရတော့ဒီချွေနေရမှာကျွန်တော်တင်းတင်းနေနေအမျိုးလုံးရတဲ့အပိုင်းလည်းရှိတာရှမ်းပြည်နယ်မြောက်ပိုင်းလာရှိုကုတ်ခိုင်နဲ့ပန်ဆိုင်မြို့နယ်တွေအတွင်းမှာ2022ခုနှစ်စန်းပိုင်းကစပြီးလူသက်ပြန်ပြီးဆွဲမှုနဲ့ဓားများမှုတွေပိုများပြားလာပြီးအဲ့ဒီအထက်မှာတရုတ်နိုင်ငံသားတွေနဲ့မြန်မာပြည်ပေါ်ကတရုတ်လူမျိုးတွေအများဆုံးပြစ်မှတ်ထားခံခဲ့ရတယ်လို့ဒေသခံတွေကပြောပါတယ်MNDAA ကိုကန်တပ်ဖွဲ့ရဲ့ထုတ်ပြန်ချက်တွေအရ2022နှစ်စန်းပိုင်းကနေ2023နှစ်စန်းပိုင်းထိဓမြမှုပြန်ပေးဆွတ်မှုပေါင်း40ဝန်းကျင်အထိဖြစ်ပွားခဲ့ပြီးအဲ့ဒီအထက်မှာတရုတ်နိုင်ငံသားတဦးတပ်ဖြတ်ခံခဲ့ရတယ်လို့14ဦးဝန်းကျင်ပြန်ပေးဆွတ်ခံခဲ့ရတယ်လို့ဆိုပါတယ်မြန်မာပြည်ပတရုတ်လူမျိုးအပါအဝင်တခြားတိုင်းရင်းသားတွေကဓမြတိုက်ပြန်ပေးဆွတ်ခံရမှုပေါင်း25မှုဝန်းကျင်ဖြစ်ခဲ့ပြီးကလေးငယ်တဦးအပါဝင်6ဦးတပ်ဖြတ်ခံခဲ့ရတယ်လို့ကိုကန်တပ်ဖွဲ့ရဲ့မေလာနဲ့ဂျွန်လာထုတ်ပြန်ချက်တွေမှာဖော်ပြထားပါတယ်။အဲ့ဒီလိုပြန်ပြီးဆွဲလူသတ်မှုမှာပါဝင်ခဲ့တဲ့သူတွေတဲကမြန်မာပြည်ပေါ်တရုတ်လူမျိုးအမျိုးသား၄ဦးကိုတေတံပေးခဲ့ပြီး9ဦးကိုနှစ်ရှည်ထောင်ဒဏ်တွေချမှတ်ခဲ့ကြောင်းကိုကန်တပ်ဖွဲ့ကပြီးခဲ့တဲ့မေလာနဲ့ဂျွန်လာတွေမှာထုတ်ပြန်ခဲ့ပါတယ်။တရုတ်မြန်မာနယ်စပ်မှာအခုလိုပြန်ပြီးဆွဲမှုတွေအတွင်တရုတ်နိုင်ငံသားတွေပါပြစ်မှတ်ထားခံလာရတဲ့အပေါ်တရုတ်အစိုးရဘက်ကသူ့ရဲ့အကျိုးစီးပွားတွေထိခိုက်လာနိုင်တဲ့အတွက်တရုတ်ဩဇာမကင်းတဲ့မြောက်ပိုင်းအဖွဲ့တွေကနေအခုလိုအရေးယူတာတွေကိုလှုပ်ဆောင်ခိုင်းတာဖြစ်နိုင်တယ်လို့ရှမ်းပြည်အခြေစိုက်တိုင်းရင်းသားရေးနဲ့စီးရဲသုံးသက်သူဥယျထွန်းကပြောပါတယ်။ဟာထုတ်လိုက်တဲ့ဥစ္စာကတော့အရသာပြည်တွေပေါ်မှာအဲ့လိုအကျန်းဖက်တက်ဖြတ်တာဒီကုန်ကူးတာအဲ့ဒါမျိုးတွေထပ်ဖြစ်လာမှာဆိုလို့နော်ဒါနိုင်ငံတကာရင်းနှီးမြှုပ်နှံမှုတွေကိုလည်းဖြတ်စည်းတာထိခိုက်တာမလုပ်ဖို့ဆိုတော့အဓိကအရေးယူနေတာမျိုးကိုရှိရတော့ရပါတယ်เนาะဒါပြန်မဖြစ်ခင်ကြိုပြီးတော့တားကြည့်တာပေါ့ဘာဖြစ်လို့လဲဆိုတော့အဲ့ဒီပိုက်လိုင်းတစ်လျှောက်မှာလဲရုပ်ပြန်လာတဲ့ဝန်ထမ်းတွေရှိတယ်တန်းခွေနဲ့ဂျီနန်ပို့တဲ့ပိုက်လိုင်းတစ်လျှောက်မှာသူတို့တောင်းကြတဲ့ရုပ်နိုင်ငံသားတွေလည်းရှိတယ်เนาะဒါတွေကိုကြိုပြီးတော့မဖြစ်အောင်ဟောဖြစ်တဲ့အနေနဲ့သူတို့ဒီသုံးပွဲရနေပြီးတော့ထုတ်ပြန်လိုက်တယ်လို့ဆက်ပါတယ်2009ခုနှစ်မှာစီမံကိန်းစတင်ဖွင့်လှစ်ခဲ့တဲ့တရုတ်မြန်မာရေနံနဲ့သဘောတန်းငွေပိုက်လိုင်းဟာရခိုင်ပြည်နယ်ကြောက်ဖြူကနေမန္တလေးတိုင်းမကွေးတိုင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းဒေသတွေကိုဖြတ်သန်းသွားတာဖြစ်ပါတယ်။မိုင်900နီးပါးရှိတဲ့အဲ့ဒီစီမံကိန်းတစ်လျှောက်မှာမြို့နယ်ပေါင်း22ခုကိုဖြတ်သန်းထားပြီးပိုက်လိုင်းစီမံကိန်းတစ်လျှောက်မှာတရုတ်နိုင်ငံသားဝန်ထမ်းတွေလည်းတာဝန်ထမ်းဆောင်နေတာပါ။ရခိုင်တပ်တော် A လှုပ်ရှားတဲ့ရခိုင်ပြည်နယ်အတွင်းမှာဆိုရင်ကြောက်ဖြူအထူးစီးပွားရေးဆောင်ကြောက်ဖြူသဘောတန်းငွေစီမံကိန်းလို့စီမံကိန်းကြီးတွေရှိတယ်လို့ TNLA နဲ့ MMDAAတပ်ဖွဲ့တွေလှုပ်ရှားနေတဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာတော့မူဆယ်နေဆက်စီးပွားရေးပူးပေါင်းဆောင်ရွက်မှုဆောင်ချင်းရွှေဟော်နေဆက်စီးပွားရေးဇုံလုပ်ငန်းကုတ်ထိပ်တံတားစီမံကိန်းကွန်းလုံတံတားစီမံကိန်းလုပ်ငန်းတွေကိုလုပ်ကင်နေတာဖြစ်ပါတယ်စစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းမှာတခြားနေဆက်တွေလိုအခြေအနေတွေပိုရှုပ်လာနေပြီးသူ့အကျိုးစီးပွားထိခိုက်လာမှာကိုတရုတ်အစိုးရဘက်ကစိုးရိမ်လို့ကြိုတင်ကာကွယ်တဲ့သဘောဖြစ်ပုံရတယ်လို့လုံခြုံရေးဆိုင်ရာဘာသာရေးအသုတေသီတဦးဖြစ်တဲ့ကိုကျော်စောဟန်ကသုံးသပ်ပါတယ်။တရုတ်မြန်မာနယ်စပ်မှာရှိတဲ့ဒီတရုတ်ရဲ့အကျိုးစီးပွားဆိုင်ရာကိစ္စတွေကိုဒါချင်းချောက်လာနိုင်ပွဲရှိ
ဒီတော့ကံအဖွဲ့စည်းတွေကိုတရုတ်ကဒီလိုစာထုတ်စေခြင်းတဲ့သဘောမျိုးဖြစ်မယ်လို့ယူဆပါတယ်အနေနဲ့များဟိုတရုတ်ရဲ့တိုက်တွန်းအားပေးမှုကြောင့်ဒါတွေထွက်လာတယ်လို့ယူဆပါတယ်တရုတ်မြန်မာနယ်စပ်ကတော့အိခအတိုင်းအတာခုတရှိတယ်ဆိုပေမဲ့တခြားထိုင်းမြန်မာနယ်စပ်လို့ရောအရင်ကြီးကထန်တာမျိုးတော့မဟုတ်ဘူးပေါ့နော်နှစ်ဖက်အဖွဲ့စည်းတွေဒီနိုင်ငံပြည်တော်နယ်စပ်လုံးမျိုးရေးကိုလုပ်
ဒီပြည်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 
ကိုကြီးတွေ့ကိုကြီးပေးဖို့တရုတ်ဘက်ကမြောက်ပိုင်းလက်နက်ကင်အဖွဲ့တွေကိုမြစ်တရက်ခံလေးရှိတယ်လို့ပြောပါတယ်မြောက်ပိုင်းသုံးဘွဲ့ရဲ့အခုလိုထုတ်ပြန်ခြင်းနဲ့ပတ်သက်လို့စစ်ကောင်စီသဘောထားသိနိုင်မှုစစ်ကောင်စီပြောခွင့်ရဗိုလ်ချုပ်ဇော်မင်းထွန်းကိုRFA ရုံးချုပ်ကနေဖုန်းနဲ့ဆက်သွယ်မေးမြန်းခဲ့ပေမဲ့ဖုန်းလက်ခံပြေဆိုတာမရှိပါဘူးမြောက်ပိုင်းညီနောင်သုံးဘွဲ့
ကျွန်တော်တို့ထိန်ချုပ်နေမြေတွေမှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေအတွက်စီးရဲလေ့ကျင့်တာနဲ့လက်နက်တပ်ဆင်တာတွေကိုလုဆောင်ပေးနေပြီးတော်လိုင်းရေးအားကောင်းတဲ့ကရရန်နဲ့စကိုင်းတိုင်းအတွင်းကပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကိုလည်းကူညီပေးနေတာတွေရှိတယ်လို့ကာကွယ်ရေးတပ်ဖွဲ့တွေဘက်ကထုတ်ဖော်ပြောဆိုထားတာရှိပါတယ်။ဒါပေမဲ့တို့ထိန်ချုပ်နေမြေတွေမှာတော့စစ်ကောင်စီတပ်န
ဖြစ်တာလဲယုံနေလာတာကိုတွေ့ရတယ်လို့စီရင်တဲ့နိုင်ငံရေးလှလာတုံးသက်သူတွေကဆိုပါတယ်မြောက်ပိုင်းညီနောင်သုံးဖွဲ့ရဲ့ထုတ်ပြန်ချက်အပေါ်ကိုကန့် MNDAA နဲ့ရခိုင်တပ်တော် AA တပ်ဖွဲ့တို့ရဲ့သဘောထားကိုသိနိုင်မှု RFA ကဖုံးနဲ့ဆက်သွယ်မေးမြန်းခဲ့ပေမဲ့ဖုံးလက်ခံဖြစ်ဆိုတာမရှိပါဘူးမြန်မာနိုင်ငံအတွင်းမှာတရုတ်မြန်မာစီးပွားရေးလုပ်ငန်းတွေရှိတဲ့မြို့နယ်ပေါင်း62မြို့နယ်မှာစစ်တပ်ကအာဏာသိမ်းခဲ့တဲ့2022ခုနှစ်ဖေဖော်ဝါရီလကနေ2022ခုနှစ်မတ်လအထိတိုက်ပွဲပေါင်း1486ကြိမ်ဖြစ်ပွားခဲ့ပြီးမဲ့2022ခုနှစ်အေပီကနေ2023ခုနှစ်မေလ31ရက်နေ့အထိတိုက်ပွဲဖြစ်ပွားမှုက962ကြိမ်အထိထက်ဝက်ကျော်အထိရော့ကျလာတာကိုတွေ့ရတယ်လို့မြန်မာမဟာဗျူဟာနဲ့မူဝါဒရေးရာလိလာရေး Institute ISP မြန်မာရဲ့ဂျွန်လ30ရက်နေ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ကျွန်တော်ကတော့ကိုကြည်ပါဒီသတင်းကို American ပြည်ထောင်စု Washington DC ကနေပေးပို့ခဲ့တာဖြစ်ပါတယ်ခင်ဗျာ